မင်္ဂလာပါရှင်။ Zuratek ရဲ့ Aircon Electronic အခမဲ့ online training မှာပြန်လည်ကြိုဆိုပါရစေ။ယနေ့အပိုင်း6မှာသင်ကြားပေးမယ့်သင်ခန်းစာကတော့ယခုနောက်ပိုင်းမှာခေတ်စားလာတဲ့ Inverter Type Aircon အတွင်းမှာရှိတဲ့လျှပ်စစ်ဆိုင်ရာအစိတ်အပိုင်းများအလုပ်လုပ်ပုံပဲဖြစ်ပါတယ်ရှင်။ဒီနေ့ကတော့ Inverter Type Aircon အကြောင်းကိုပို့ချသွားမှာဖြစ်ပါတယ်။ Inverter Type Aircon ဆိုတာရိုးရိုး Aircon နဲ့ဘာခြားနာလဲဆိုရင်ရိုးရိုး Aircon နဲ့မတူတာက compressor နဲ့အဲ့ဒီ compressor ကိုမောင်းနေတဲ့ electronic ကပဲဖြစ်ပါတယ်။ Inverter Type Aircon မှာဆိုရင်3 phase compressor ကိုသုံးပါတယ်။အဲ့ဒီ3 phase compressor ကို electronic inverter control က3 phase AC ထုတ်ပေးပြီးထိန်းချုပ်မောင်းနေတာဖြစ်ပါတယ်။ပိုပြီးထူးခြားတာကအပူအေးလိုအပ်ချက်နဲ့လိုက်ပြီးလယ်နှုံးပြောင်းလဲလှုပ်ဆောင်ပေးနိုင်တာဖြစ်ပါတယ်။ Inverter Type Aircon ဆိုတာ single phase ကို electronic နည်းပညာနဲ့3 phase အဖြစ်ပြောင်းလဲပြီးသုံးစွဲတာဖြစ်တယ်။ Outdoor unit မှာရှိတဲ့အဲ့ဒီ electronic inverter circuit ကပထမဦးစွာဝင်လာတဲ့ AC ကို DC ကိုပြောင်းလိုက်ပါတယ်။အဲ့ဒီ DC ကိုအသုံးပြုပြီးတော့ electronic generator ကနေ3 phase AC ဘဝကိုပြန်ထုတ်ပေးပါတယ်။အခုဆက်ပြီးရှင်းပြမှာတော့ AC single phase နဲ့3 phase ဘယ်လိုကွာခြားလဲဆိုတာဖြစ်ပါတယ်။အဲ့တော့ AC single phase မှာတော့သူကဒီဒါ AC မြင်းကွေးလေးပေါ့နော်။ဒီမြင်းကွေးတစ်ခုမှာ3ညကို2ချိန်ရောက်ပြီ။အဲ3ညရောက်တဲ့အခါမှာတော့သူကဘာဘူအားမှမရှိဘူး။အဲတော့မြန်မာနိုင်ငံမှာသုံးတဲ့လျှပ်စစ်စနစ်အရဆိုရင်တော့သူကဒီတစ်စက္ကန့်မှာဒီလိုမြင်းကွေးပေါင်းအချိန်90ရှိတာဖြစ်တဲ့အတွက်ကျုံ3ညကိုအချိန်100ရောက်ပါတယ်။အဲအချိန်100ရောက်3ညရောက်တဲ့အခါမှာဘာဘူအားမှမရှိပါဘူး။မော်တာဆိုရင်တော့ဒီနေရာမှာမုံလာလေလာတဲ့အချိန်လေးနဲ့ဆက်လေသွားပြီးတော့ဒီဘက်ကျမှပေါ်ရပြီးတော့အားပြေလာတာဖြစ်ပါတယ်ဒီလိုနည်းနဲ့ပဲသူက3ညရောက်လိုက်ပြန်တက်လာလိုက်ပြန်ကျသွားလိုက်ဒါတန်တရားလေနေတာဖြစ်ပါတယ်။အဲတော့3 phase မှာကတော့ phase 3ခုရှိတာဖြစ်တယ်။အဲတော့ phase 3ခုကဘယ်လိုလဲဆိုတော့အောက်က diagram ကိုကြည့်လိုက်လို့ရှိရင် phase 3ခုက phase တစ်ခုနဲ့တစ်ခု180 degree က120 degree ခြားနားတယ်လို့ဆိုတယ်။အဲတော့ဒီ side bus ဆို360 degree ပေါ့နော်။အဲတော့ phase တစ်ခုက3ညကိုရောက်တဲ့အချိန်မှာကျန်တဲ့ phase တစ်ခုက3ညမှာမရှိဘူး။အဲလိုမရှိတဲ့အတွက်ဒီဘောတိုက်တာတစ်ခုရှိနေတယ်။အဲလိုဖြစ်တဲ့အတွက်သူက3ညရောက်သွားတဲ့အချိန်ဆိုတာမရှိဘူး။မရှိတဲ့အတွက်သူကဘာဖြစ်လဲဒီ single phase ပဲပို့ပြီးတော့စွမ်းရည်မြင့်တာပါ။အဲတော့စွမ်းရည်မြင့်တဲ့အတွက်ဘာဖြစ်လို့လဲဆိုတော့စွမ်းရည်မြင့်တဲ့အတွက်ကုန်ကျစရိတ်လည်းသက်သာ။ဘာဖြစ်လို့ဆိုတော့3ညရောက်တဲ့အချိန်မရှိဘူးနော်။ electronic inverter ကထွက်လာတဲ့3 phase AC ဘဝကရိုးရိုး3 phase AC ဘဝတဲ့ပို့ပြီးစွမ်းရည်မြင့်ပါတယ်။ပို့ပြီးတော့လည်းကုန်ကျစရိတ်သက်သာမှာပါ။ဘာကြောင့်လဲဆိုတော့ထုတ်ပေးတဲ့3 phase AC ဘဝရဲ့ချိန်နှုန်းကိုလိုအပ်တယ်လို့အလိုတယောက်ပြောင်းလဲပေးလို့ပါပဲ။ Inverter Type Aircon စမောင်းရင်အပတ်ရည်နည်းနည်းနဲ့စလေပါတယ်။တဖြည်းဖြည်းမှချိန်နှုန်းမြင့်လာတာဖြစ်ပါတယ်။ Remote Control ကချိန်ထားတဲ့အပူချိန်ရောက်ရင် Single Phase Aircon မှာဆိုရင်တော့Outdoor unit ရပ်သွားမှာပါအကယ်၍ပြန်လည်မယ်နောက်တစ်ခါပြန်လည်မယ်ဆိုရင်လျှက်စီးပို့ဆွဲပြီးစလေရတဲ့အတွက်စွမ်းရည်ပို့ကုန်ပါတယ် Inverter Type Aircon မှာတော့လက်ရှိအေးကိုဆက်လက်ထိန်းထားဖို့အတွက် compressor လုံးဝရပ်မသွားပဲလေနှုံးနည်းနည်းနဲ့ဆက်ပြီးလှုပ်ဆောင်ပေးတာဖြစ်ပါတယ်တကယ်လို့လိုအပ်ရင်လည်းလေပတ်နှုံးကိုပြန်ပြီးမြင့်ပြီးတော့လှုပ်ဆောင်ပေးပါတယ်နှင်းလေတာနဲ့မြန်လေတာဘယ်လိုအကျိုးသက်ရောက်မှုရှိလဲဆိုရင်အင်ဂျင်ဆက်နဲ့ဥပမာပေးရမယ်ဆိုရင်တင်းလေရင်လောင်စာစီအကုန်နဲပါတယ်မြန်လေရင်လောင်စာစီပိုကုန်ပါတယ်လောင်စာစီပိုကုန်ရင်ကုန်ကျစရိတ်ပိုများပါတယ် electronic 3 phase inverter type aircon တွေမှာကတော့လေပတ်နှုန်းများလေတဲ့အချိန်ကုန်ကျစရိတ်များပြီးတော့လေပတ်နှုန်းနည်းနည်းလေတဲ့အချိန်ကကုန်ကျစရိတ်နေပါတယ်ရိုးရိုး single phase aircon မှာကစလေတဲ့အချိန်ကနေပြီးတော့ရက်တဲ့အချိန်ဒီတသမတ်ထဲလေနေတာကြောင့်ဓာတ်အားသုံးစွဲမှုနှုန်းကတသမတ်ထဲမပြောင်းလဲပါဘူး electronic inverter type aircon မှာတော့လေနှုန်းပြောင်းလဲနေလို့ဓာတ်အားသုံးစွဲမှုကလည်းပြောင်းလဲနေတဲ့အတွက်ကုန်ကျစရိတ်သက်သာတာဖြစ်ပါတယ်အဲ့ဒီ inverter type
ကွန်တွေကိုတော့တိုးတက်တဲ့နိုင်ငံတွေမှာတော့တွင်ကျယ်စွာအသုံးပြုနေကြပြီဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းသုံးစွဲနေကြပြီဖြစ်ပါတယ်နောက်ဆိုရင်အမြောက်များအသုံးပြုလာဖို့အကြောင်းရှိပါတယ် electronic inverter type aircon ကိုဘာကြောင့်ထုတ်လို့ရတယ်လဲဆိုရင် inverter type aircon မှာကရိုးရိုး aircon ထက်အားသာချက်တွေရှိပါတယ်အဲ့ဒီအားသာချက်တွေကတော့ရိုးရိုး aircon ထက်စွမ်းရည်မြင့်မားခြင်းဆက်လှုပ်ဆောင်မှုကိုလိုအပ်ချက်ရှိသလိုလှုပ်ဆောင်ပေးနိုင်ခြင်းရိုးရိုး aircon ထက်လူအများပိုအကြိုက်တွေ့နိုင်တာကြောင့်ဖြစ်ပါတယ်သုံးစွဲသူများအနေနဲ့ဆိုရင်တော့ရိုး aircon ထက် inverter type aircon ကိုပုံမသုံးစွဲသင့်ပါတယ်ဘာကြောင့်လဲဆိုတော့ရိုး aircon ထက်စွမ်းရည်မြင့်ပြီးတော့ကုန်ကျစရိတ်သက်သာပါတယ်နောက်တစ်ခုကရိုး aircon compressor ထက် inverter type aircon compressor ကပိုပြီးတက်တန်းပိုရှည်လို့ဖြစ်ပါပါတယ်ခင်ဗျာအခုဒီမှာပြထားတာကတော့ Samsung ကုမ္ပဏီကထုတ်တဲ့ inverter type aircon တရား inverter ကပ်ပဲဖြစ်ပါတယ်ဒီ inverter ကပ်မှာဆိုလို့ရှိရင်ဒီအဝင်ရိုး3ချောင်းရှိတယ်3ချောင်းပေါ့3ချောင်းကတရားဒီအမဲရိုးကဒီဘက်မှာအဝင်မှာတော့ဗာရေးထားလဲဆို communication လို့ရေးထားတယ် communication လို့ရေးထားတယ်ကျန်တဲ့ကျိုးနှစ်ချောင်းကတော့ neutral ကျိုးနဲ့ light ကျိုးပေါ့ line ကျိုးပေါ့နော်အဲ့တော့ line ကျိုးကတော့ဒီမှာဖြူခံထားတယ် neutral ကျိုးကတော့ direct ပေးထားတယ်အဲ့ဒီဝင်လာတဲ့ AC ကိုဒီ line filter ချုပ်ပေါ့ဒါချုပ်ကွိုင်ပေါ့နော် line filter ကိုဖြတ်ပြီးတော့မှဘယ်ကိုပို့လဲဆိုတော့ဒီမှာ bridge diode ကိုပို့တယ် bridge diode ကဒီမှာရှေ့ power supply မှာလည်းရှင်းပြခဲ့တာရှိပါတယ်အဲ့တော့ဒီအလဲနှငုတ်က AC ဝင်မယ်ဘေးကနှငုတ်က DC ထွက်မယ်အဲ့တော့ဒီမှာဆိုဒီဘက်ကဒါအပေါင်းထွက်မယ်ပေါ့နော်ဒီဘက်ကအနှုတ်ထွက်မယ်အဲ့ဒီထွက်လာတဲ့အပေါင်းအနှုတ် DC ကိုအဲ့ဒီ DC က diode ကထွက်လာတော့ကတော့သူက passing DC ပေါ့နော်ခုံနေတဲ့ DC အဲ့ဒီခုံနေတဲ့ DC ကိုချုံးမွေသွားအောင်ဒီ filter condenser ကြီးကအလုပ်လုပ်မယ်100 UF 450ပို့လာခံနိုင်ရင်ရှိတယ်သူကအဲ့ပုံမှာရေးထားတယ်အဲ့ဒီချုံးမွေတဲ့ DC ကိုမှဒီ IC 3 phase ထုတ်ပေးမယ် IC ကိုပို့လိုက်တယ် IC ကိုပို့လိုက်တဲ့အခါကျတော့ IC ရဲ့ဒီဘက်က driver circuit တွေကနေပြီးတော့3 phase generator ကနေပြီးတော့လာတဲ့ driver circuit တွေကသူ့ DIC ကို drive လုပ်လိုက်လို့ရှိရင် DIC ကထွက်လာတဲ့ဟိုက3 phase AC ထွက်လာ3 phase AC ဆိုတော့မြန်မာနိုင်ငံကထုတ်တဲ့မြန်မာနိုင်ငံမှာသုံးနေတဲ့ AC လောက်တော့ဘိုးမရှိဘူးသူ့တဝက်ပေါ့နော်မြန်မာနိုင်ငံမှာသုံးနေတဲ့3 phase AC ဆိုတာ phase to phase က400ဘိုးရှိတယ်ဒီ3 phase inverter ထုတ်တဲ့အားတော့ phase to phase က220ပို့ပဲရှိမှာဒါက3 phase ထုတ်မှာပေါ့နော်ဒီမှာ red yellow blue ဆိုပြီးတော့ phase ကျိုး3ချောင်းဒါအထွက်ပေးတာဒီကျိုး3ချောင်းကဒါ compressor ကိုဆက်ပေးမှာပေါ့ဒါ compressor ကိုသွားတဲ့ cable ပေါ့နော်အဲ့တော့ဒီ ICU က DC ဘို့300နီးပါးလောက်ရှိတဲ့ DC ကိုအပြည့်ပေးမယ်ကျန်တဲ့ဒီသူ့ကို drive လုပ်တဲ့ circuit drive လုပ်မဲ့ circuit လေးတွေကိုတော့ဘယ်လောက်ပဲပေးမလဲဆိုတော့15 volt လောက်ပဲပေးမှာပေါ့နော်15 volt လောက်ပေးမယ်အဲ15 volt လောက်ကနေပြီးတော့အလုပ်လုပ်ပြီးတော့ဒီ 3 phase signal ရတော့အဲ signal နဲ့ wave နဲ့နော် DIC ကို drive လုပ်လိုက်တဲ့အခါမှာ DIC ကနေပြီးတော့3 phase AC ထွက်လာအဲဒီ AC ကိုသုံးပြီးတော့ compressor ကိုလှည့်တာပေါ့နော်အဲ့တော့ဒီမှာဒီရှေ့မှာပြောခဲ့သလိုပေါ့နော်ဒီ 3 phase compressor ကလေနှုံးပြောင်းပြီးတော့လဲတယ်လို့ပြောတယ်အေးလိုအပ်အများကြီးလိုအပ်တဲ့အချိန်မှာအများကြီးလဲပြီးတော့အေးနှုံးဟလာအပူချိန်ကျသွားပြီဆိုတဲ့အချိန်ကျတော့လဲနှုံးကညော့သွားတယ်လို့ဆိုတယ်အဲလဲနှုံးတိုးတာလျှော့တာကိုဘယ်ကလောက်တာလဲဆိုတော့ဒီမှာ communication လို့ခေါ်တဲ့ signal ကျိုးကဘယ်ကလာလဲ Indo unit မှာရှိတဲ့ circuit ကနေလာတာအဲဒီ circuit ကနေလှမ်းပြီးတော့ဒီကလဲပတ်နှုံးကိုထိန်းချုပ်နေတာဘာဖြစ်လို့လဲဆိုတော့ Indo မှာပဲအပူအေးပြောင်းလဲမှုရှိတာဟုတ်အဲ့တော့အပူအေးပြောင်းလဲမှုရှိတာဖြစ်တဲ့အတွက် Indo ကနေပြီးတော့လှမ်းပြီးတော့ဒီကနေလှမ်းပြီးတော့ထိန်းချုပ်လို့ရှိရင်အဲ့တော့ဒီကထွက်လာတဲ့ AC ဘိုအားရဲ့ချိန်နှုံးပေါ့အဲချိန်နှုံးကအပြောင်းလဲရှိမယ်ချိန်နှုံးပြောင်းပြီဆိုလို့ရှိရင်တော့လဲနှုံးလဲပြောင်းမှာပေါ့မော်တာရဲ့လဲနှုံးကချိန်နှုံးနဲ့တိုက်ရိုက်အချိုးကျတာဆိုတဲ့အခါကျတော့ချိန်နှုံးပြောင်းပြီဆိုပြီးတော့လဲနှုံးပြောင်းမယ်
လဲနှုံးပြောင်းပြီဆိုလို့ရှိရင်လည်းဒါဘာဖြစ်လဲအပူအေးပြောင်းလဲမှုကလဲနှုံးမြန်လာရင်ပိုအေးလာမယ်လဲနှုံးနှေးလာရင်ဒီကွန်ပရက်ဆာလှုပ်ဆောင်တဲ့ပိုက်ကထုတ်မဲ့အေးပမာဏကနည်းလာမှာပေါ့ဒါမှမဟုတ်အခန်းထဲမှာလိုအပ်လာလို့ရှိရင်တော့ तू ကလဲနှုံးကို तू automatically ဒီကျိုးကနေပြီးတော့ထိန်းချုပ်ပြီးတော့ပြန်မြင့်မှာပါပဲဒီနေ့ပို့ချတဲ့သင်ခန်းစာကတော့ဒီလောက်ပါပဲဒီသင်ခန်းစာကနေပြီးတော့ဤပညာဘဟုတုတအတိုင်းအတာတစ်ခုတော့ရမယ်လို့မျှော်လင့်ပါတယ်ကိုရိုနာဗိုင်းရပ်စ်အန္တရာယ်မှကင်းဝေးကြပါစေအားလုံးကိုကျေးဇူးတင်ပါတယ်